Hi, alumni, mingla bak mian. Cina Big Boss Reaction Channel ni cuci lagi berak mian. Di mana mara dengan kau ni risi apa bai no? Ini balai suruh tiup ni mana nazar mian, lejar mian, simbol mian, swabra buat mian ni mian la. Sedang mian lugu le, kaya gua bai bai ni ni tengok cari suruh di mana no? Ini sedang mian gua tak tak kaya tengok bai cari no? Di tu ya video final terlalu apa bai no? Ini kan ni jangan cina tiup bai no? Ini di tengah gua kecil bini mana tengah gua tu masa seni tu mana sekarang si sekarang dia nasi ngaku ni mian ngaku gua kaya ngan tak kaya tengok bai cari suruh Kau lebih cepat, no? Okay, jadi kalau ingin zoom, no? Mana ni AI ni, begonya mengguruh rumah. Setan ni, yang mereka BBM, campur sesi BBM itu mereka pansi, guni mu, mereka setahun sesama cepat buat ni resu terima cepat, no? Ada di BBM ni, ubur dia cara mubah, no? Tuh, campur si campur sah, panlu dia ubur cepat, no? Ada masih ulas ulai, si le lebih banyak tuh, masih ulu. Pialu ya, mana bahasa tu lah. Tiada wenam hobi, tiada mula sura, tiada wenam, mana? Anak kau panlu ya, mana? Ada ratu ya ubur ya, di kara di semudah ni tu. Susah nak kamera, mana tu? Di campur je pelu yang lupa hari ubi terkulai hodie, mana? Air ada mata di tasya apa, mana? VPN gua campur je pelu yang panas itu apa, mana? Aku phone mah VPN tu yang tu panu yang esok, mana? Hobi jono ada terkulai, aku na kacian dengar ni apa, mana? Air di serum gua tu belum tak kaya tipe toilet esok, jono cila tu cila, mana? Tidak tak kaya tipe mide, jadi siapa, mana? Yes, sir. But it's hard to show you. Oh, hey, man, you don't have to go to who, no? I am. Don't allow to Matia and Nassan House and Nera, no? You know, you will take me there. Yang, I don't know, Harry, never. Oh, she's going. Chung, let's go. Abandon. Oh, my. Shock, shock, I don't mind. Nang lawan berjuang nang lawati, cuma asal. Di sini sah sah pun sah sih, nah sah uli aja lah. Kau tengok apa ni? Uli apa ni? Ini ada ni ramu, no? Ini jadi. Sah uli cina, di sini lah, no? Kau cawis sudah pun sah, no? Ini sah. Nai. Hey, mama, I'm not here. I'm not here. Yeah, boy. Hey, Tee. Jan, yeah, boy. Yeah, Tee. 啊，用这些吃薯片，一般平安那用的家的，印大文借不能，发财。马上一到，开种那个，卡。哈哈，大文没借到，真的借了。卡了呀，印。哦，是的嘛。哦，好嘛，真的的。是的。那恁就买苦的。哦，大娃大概是什么了呢？ 哎，嘛喏，大娃在那玩呢。嘿，哎，行吧，对喏。哎，这个是他的，是你们家的，对喏。嗯，好的。嗯，加了一下。你来就都被嘛清扫你得到。什么呢？俺家就卡比亚有白毛了，对喏。 ก็เช่นเราน้ำเลยสุดตัวบาปเยอะเลยเราไม่ตีวะเนาะเจ๊ถ้าเราสรุปมีอย่างดีซิสการเต็มไปทาร์เรบิวหายไปเฉยๆเนาะเพราะว่าเจ้าน้องเธอเนาะดีพ่อมาดีว่าตัวอุ้งซีเดดีปีตุสิเดียเนาะบรูมิวดีปีตุดูดูข้าพิเลสจะเชื่อเราต่อจีเราเนาะจะไม่มีอะไรดีที่ถ้าเราชอบล้อมเลยเนี่ยแต่ที่ดึงเองเจ้าเราดูปีตุสิมุนเดียไว้เราจะเราจะทำยังไงเลยสกายเนี่ยเดี๋ยวเดี๋ยวกูพี่เนี่ยไม่รักกูไม่งั้นสาวี และสิ่งที่ผู้สอนที่เขาสอนเสียเราอู้ว่าตัวอุตส่าห์เนี่ยผู้สอนที่เจริญเนี่ยสิ่งที่เจ้าเนี่ยผู้บังวิสิ่งที่เจ้าทุนเนี่ยดูที่ท่านทางจิตทับยืนในใจเนี่ยลูกที่ท่านทางจิตทับยืนในใจก็เปลี่ยวไปอันนั้นสิ่งที่เนี่ยตัวอุตส่าห์การผู้สอนที่ผู้บังสิ่งที่เจ้าเนี่ยฮะเอี้ยนเลยอ่ะเว้นยังเราเปล่าเว้นพี่แต่เสียมีกูเที่ยวบุญเนี่ยในมีสมบูรณ์ด้วยสิ่งที่เจ้าต้องยังเคยพี่เจ้าอะไรกูสิ่งนี้นี่ละที่เดี๋ยวลูกที่ท่
ไอ้หลอซีเนี่ยมาเจยอะไรโกมีชู่ราปิดตัวไปปิดชื่อโกผ่าวทิ้งคู่ราแหอาจารย์ผัดตับဖြတ်ตาริโกเลุ่ส่องနေတဲ့အပြင်ซีเนียนထားတဲ့เจยอะไรมาဖြူซอรี่สแกนနေねကာကင်းสแกนနေဆောက်လုပ်နေတယ်လို့ဆိုပါတယ်နည်းမြေစိုးမိုးကြီးပြန်လုံးနိုင်ဖို့စီအုပ်စုကအခုလိုစစ်ကြောင်းထိုးတာဒေသခံတွေကိုအတင်းအကျပ်ပြူတင်းနှံတက်ခိုင်းတာပြူရွာနဲ့ပြူစကန်ထပ်မံတိုးချဲ့တာတွေလုပ်နေတာလို့ဒေသခံတွေကပြောပါတယ်စစ်ကောင်စီလောက်ကန်ပြည်သူစစ်ခေါ်ပြူซอรี่အဖွဲ့ရဲ့ခေါင်းဆောင်ဦးကတဝါဟာတင်ငန်းဝက်ဆရာတော်တစ်ပါးဖြစ်ပြီးစစ်တပ်ထောက်ခံတဲ့မျိုးပါတာတာသနာစောင့်ရှောက်ရေးအဖွဲ့မဘာတာအဖွဲ့ဝင်လည်းဖြစ်ပါတယ်။ကဲတော့ဒီလိုတင်ငန်းဝက်တဲ့ဟာမှာရှစ်ခိုးနေကြအောင်နော်ခုကိုးကွယ်နေကြနော်တော်တော်လေးအံ့ဩဖို့ကောင်းပါနော်950ဆရာတော်လို့အမိခံထားပြီးလက်ရှိမှာစစ်ကောင်စီအတွက်ပြူစောတိအဖွဲ့တွေကိုကံဘလူးကျွန်းလာနဲ့ဒဇယ်မြို့နယ်တွေမှာဥဆောင်ဖွဲ့စည်းပြီးတင်တန်းပေးနေတာပါဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့နော်ဒီကချင်ပြည်နယ်ကဒီစစ်တပ်စခန်းတွေကိုတင်ထားတဲ့သတင်းတွေနဲ့တခြားသတင်းတွေပြောထားတဲ့ရဲဘော်ရှမ်းလေးဗီဒီယိုကိုအတူတူသွားပြီးမှကြည့်လိုက်အောင်နော်ကျွန်တော်တို့ကြားပူးတဲ့စကားလေးကကန်ဆိုးမှသွားရမိုးလိုက်မိုးလိုက်လို့ရဆိုတော့ဂျပူးသွားတဲ့နေရာတိုင်းမိုးလိုက်လို့ရွာနေတာမဟုတ်ဘူးဗျအခုကဂျပူးစက်ကပြောလိုက်တာနဲ့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကနောက်ကတအုံးနဲ့ကျွေးလိုက်တာဆိုတော့တိုက်ဆိုင်မှုပဲလားဒါကြောင့်ကျပူရေမင်းဘာမှလုပ်လို့မရဘူးနော်ရန်ကုန်အတွင်းထဲမှာသူတို့တင်းငင်အေးချောင်းဆောင်ရွက်ပါမယ်ရန်ကုန်လူငယ်တွေလွတ်လွတ်လပ်လပ်သွားလာလို့ရပါတယ်ရန်ကုန်ထဲမှာတင်းငင်အေးချမ်းမှုလုံခြုံရေးတွေတင်းတင်းကြပ်ကြပ်ဆောင်ရွက်ထားပါတယ်လို့သူပြောပြီးတာနဲ့နောက်တည့်ရမကြပါဘူးရန်ကုန်တွင်းထဲမှာတအုံးအုံးနဲ့ကျွန်တော်တို့တန်တွေကိုစက်တိုက်ကြားနေရတာဟုတ်ကဲ့ရန်ကုန်တွင်းထဲမှာလားမဟုတ်သေးဘူးမန်လေးမှာပဲသွားပြီးတော့အုံးလိုက်သေးတယ်ဆိုတော့ကျွန်တော်တို့ပြည်သူလူထုအနေနဲ့ကျွန်တော်တို့မိဘပြည်သူတွေအနေနဲ့ပေါ့ဗျအကြံပေးဖက်စစ်တက်နဲ့ဟောသူတို့ ਨੇ ကင်းဝဲတဲ့နေရာနေဖို့ကိုလည်းပဲကျွန်တော်ထုတ်ပြန်ညာချက်တွေမှာရှိတယ်လို့ပြောကျွန်တော်လည်းအနည်းသင့်လို့အများနဲ့ပြောဆိုနေပါတယ်ဆိုတော့ဇွဲရက်ဆွေတိုင်းပြီးတော့ Pioneer KDP ဒါတီကလည်းပဲပြောမယ်ဆိုရင်တော့အကြံပေးဖက်စစ်အောက်မှာရှိတဲ့ဟာသူတို့ရဲ့စီးပွားရေးတွေနဲ့ဆက်နွယ်နေတာပါပြီးတော့ဒီမှာရရှိတဲ့အခွန်ငွေတွေပြီးတော့ဒီနေရာမှာပျော်ပါဒါမနေ့ကဆိုရင်ကျွန်တော်ဗီဒီယိုကလစ်ခုလေးတက်လာတာကျွန်တော်တွေ့လိုက်ရတယ်ဆိုတော့ KDP မှာ Night Club တွေမှာလူနဲ့အာကနေကြခုံနေကြတာပြောင်းနေကြတဲ့လူငယ်တွေလည်းတွေ့ရပါတယ်။ကြပြောင်းနေတာကိုကျွန်တော်တို့ကလက်ခံပါပြဿနာမရှိပါဘူး။ဒီလိုအနေနဲ့ပျော်ခွင့်ပျော်တိုက်တဲ့အချိန်မှာပျော်လို့ရပါတယ်။ဒါပေမဲ့ဒီအချိန်ကကျွန်တော်တို့ဘီဖက်စစ်တော်လန်ရေးကိုဆင်နွှဲနေတဲ့အချိန်ဖြစ်တဲ့တော့ညီလေးတို့အနေနဲ့ကျွန်တော်မှားချင်တာကညီလေးတို့ပျော်သိမ့်တဲ့နေရာမှာပျော်ပါ၊အိတ်တလီပျော်ပါ။ဒါပေမဲ့ဒီချမ်းဖက်စစ်တက်နဲ့ဆက်နွယ်တဲ့နေရာတွေမှာညီလေးတို့မနေပါနဲ့မပျော်ပါနဲ့။တကယ်လို့ထိခိုက်သွားတယ်ဆိုရင်ကျွန်တော်တို့ဒါရန်ကုန်ယူကြည်တော်လကောင်းမန္တလေးယူကြည်တော်လကောင်းကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုအစိုးမစုံကျွန်တော်တပ်ဖွဲ့ဝင်တွေကပြောပြီးတော့မှတုတ်ဆိုတော့တကယ်တမ်းတော့ပြောသွားတာကမင်းကျွန်တော်ဒီရေဘရှန်လေးပြောတာအမှန်ပါနော်ဒီစစ်တပ်နဲ့ဆက်နွယ်နေတဲ့ဒီလိုမျိုး KTV တို့တခြားနေရာတွေပေါ့နော်မသွားသင့်တော့ပါဘူးနော်ခုချိန်ကတော့ဘာလို့ဆိုတော့အလုံးနဲ့တည်တိုင်းပဲတော်လန်ရေးတစားတစားပို့ပြီးတော့ပေါ့နော်အထဲရောက်လာပြီပေါ့နော်ဒါမျိုးတော်လို့ဒီနေမီရှင်းလင်းလို့ရနေပေါ့နော်တကယ်လို့မတော်တဆထိခိုက်သွားရဆိုတော့ဒါလည်းပြဿနာရှိနေတယ်ပေါ့နော်အင်းအွန်လိုင်းဂျပူဗျာကျွန်တော်ရမိဘတွေလည်းဒါပြောခဲ့တဲ့အကြောင်းအရာတွေကိုသိရှိပြီးဖြစ်မယ်ထင်ပါတယ်ဆိုတော့မင်းအွန်လိုင်းပြောပြီးတာနဲ့ကျွန်တော်တို့ UG အဖွဲ့တွေကတအုံးအုံးနဲ့တီးထုတ်လိုက်တာဆိုတော့အခုချိန်မှာမော်တော်ပီကဲဘေးဦးနှလုံးလဲပျောက်နေလိုက်ရှာလို့တော့ရပါဘူးဟုတ်ကဲ့ပါဒါကတော့မင်းအွန်လိုင်းသွားတဲ့နေရာမိုးလိုက်လို့ဇွာနေတဲ့အကြောင်းဆိုတာထက်မင်းအွန်လိုင်းဗဇက်ကထွက်ပြီဆိုတာနဲ့ကျွန်တော်တို့လိုက်တီးတာကျွန်တော်မင်းအွန်လိုင်းဒီနေရာမှာရှိလေရှိတဲ့နေရာကို drone နေနဲ့ကျွန်တော်တို့လိုက်တီးခဲ့တာလည်းမင်းအွန်လိုင်းကိုလည်းခွေးပြီးွားပြီးပြီးရတဲ့ပင်ဦးလေး kiss တွေကိုလည်းကျွန်တော်ရဲ့မိဘတွေတို့ရှိပြီးသိရှိပြီးဖြစ်ပါတယ်ဆိုတော့မြန်မာတိုင်းနိုင်ငံလုံးမှာ24နိုင်ရင်မီးပြတ်နေတဲ့အချိန်မှာ24နိုင်ရင်မီးလာတဲ့နေရာလေးတွေကိုလည်းရှိနေပါတယ်ကျွန်တော်တို့လည်းသိနေပါတယ်ကျွန်တော်ရဲ့မိဘပြည်သူတွေကျွန်တော်ရဲ့ရဲဘော်ရဲဘက်တွေနည်းနည်းလေးစိတ်ရှည်ပေးပါလို့ကျွန်တော်တောင်းဆိုလိုပါတယ်ဘာလို့ဆိုတော့ကျွန်တော်တို့သွားတဲ့နေရာမှာကျွန်တော်တို့ဒီနေ့ဆိုရင်ဗျာ Dove Chair တို့သူတို့ကြီးညာလို့ပေါ့တော့ကျွန်တော်တို့ဒီအဖွဲ့တွေကတကယ့်အနေများတဲ့ UG အဖွဲ့တွေဆိုတော့အရှိတေမှာကျွန်တော်တို့ UG အဖွဲ့အပြောင်းအများကျွန်တော်တို့အချမ်းဖက်ဖက်စစ်ရဲ့ဖိနှိပ်မှုအချမ်းဖက်စစ်ရဲ့ပေါ့နော်တံပြန်ကောင်တာတွေဂျားမှာကျွန်တော်တို့အများကြီးဆုံးရှုံးခဲ့ရတာတွေရှိပါတယ်ဆိုတော့နောက်ပိုင်းတွေမှာတော့တကယ့် UG အစ်စ်တွေကိုကျွန်တော်တို့မြင်နေရတာဟုတ်ပြီတကယ့် UG တွေကဘာတွေလဲဆိုတော့တကယ့် UG တွေကကျွန်တော်တို့မင်းအောင်လိုင်းနဲ့ตอนดาณีเนี่ยปะวินจิอกုံลงมาเราเนี่ยตะเก้ยูจีสิทธิ์ดิရှိပါတယ်အဲ့တော့ဘောမနေတဲ့ဘောမတိုက်ခမားတို့လပိဆိုင်ထိုင်နေတဲ့လပိဆိုင်ပိုင်ရှင်ရလဲကျွန်တော်တို့ယူจีလည်းဖြစ်နိုင်တယ်ခမားတို့ရွှေသွားဝင်နေတဲ့ရွှေဆိုင်ပိုင်ရှင်ရလဲကျွန်တော်တို့ယူจีလည်းဖြစ်နိုင်တယ်ဥပမာပြောပြတာအခုဒီကနေ့ PIA ကကျွန်တော်တို့ဒီပူပေါင်းတက်ဖွဲ့ဝင်ဖြစ်တယ် PIA PDF
ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအကုန်လုံးကဇွန်လ17ရက်နေ့ညနေ9နာရီကနေစပြီးတော့တိုက်လိုက်တာစစ်ကမ်းပေါင်း6လုံးကိုစရတယ်ကဲနော်ခုနတင်ဆက်ခဲ့တဲ့စစ်ကမ်းပေါင်း6လုံးရတဲ့အချိန်မှာကြံတဲ့စစ်ကမ်းတွေကဖွေးပြေးဝပြေးစကမ်းဆုံးကွာထွက်ပြေးသွားတယ်ဟာလောက်ကြပါငါမသိငါစကမ်းမကြဆိုဗျာကျွန်တော်တို့ပြောတဲ့စကားမဟုတ်ဘူးသူတို့ပြောတဲ့စကားဟုတ်လားဗီဒီယိုဖိုင်တော့တက်လာသေးတယ်အာငါကတော့ဘာဖြစ်တယ်ငါစကမ်းကိုမထိနဲ့ငါမသိငါစကမ်းမကြစကမ်း6လုံးကိုကျွန်တော်တို့တပြိုင်တည်းတုံးလိုက်တဲ့အချိန်မှာကြံတဲ့စကမ်းတွေအကုန်လုံးဖတ်ပြီးတယ်ဟိုတကားတော့တွေ့လိုက်တယ်နော်ကင်းပြီနဲ့လားမသိငါမသိငါစကမ်းမကြဆရာတွေဆိုင်ဖို့ကြီးကိုထင်းဆိုင်ဖို့ယူသွားတာပါနော်ဒေါ်လာတစ်ဖွဲ့တည်းကဆိုတော့အခုအချိန်မှာစစ်သုံးပန်းရောက်30ကျော်ပြီးရရင်စစ်လက်နက်ပစ္စည်းခဲအရန်ဖွေကတောင်းလို့ပေါ့တောင်းလို့ရလို့ကြထားပါတယ်ဆိုတော့စကိုင်းတိုင်းတွေကိုပေးဖို့ထင်ပါတယ်ဗျဒါကြောင့်လေနော်စကိုင်းတိုင်းလာတော့ရှင်ကိုကြိုးတင်ဖို့စောင့်နေတာဆိုတော့ဒီဘက်မှာတော့စေးပြတာပေါ့ဗျာဒီဘက်မှာတော့တိုက်ခိုက်ရေးကိုကျွန်တော်ပုံပေါ်ရတာပေါ့ဆိုတော့ဒီပုံစံတွေကိုလည်းကျွန်တော်ရဲဘော်ရဲဘက်တွေအချို့နားလည်မယ်လို့ယူဆပါတယ်ဗျာဟုတ်ပြီကျွန်တော်စစ်ကမ်းပေါင်း18လုံးထိလောက်ထိဘလူမျိုးအောင်ပွဲခံခဲ့တာလေကျွန်တော်တို့ကြည့်အောင်အချင်းပြင်းနဲ့ဝိုင်းမော်မြို့နဲ့ဇွန်လ17ရက်နေ့တရက်ထဲမှာပဲအချမ်းပဲစစ်ကောင်စီစကမ်းပေါင်း18ခုကို KIA ကတိမ့်ပိုက်ရရှိခဲ့တာပါ DSF တိုက်ခိုက်ချိန်မုံခဲ့ခြင်းဖြစ်တယ်ဗျာโอเคဒါကကျွန်တော်တို့ဘာကိုပြတယ်အခုအချိန်နေရဲ့လက်ရှိဖြစ်ပျက်ကိုကျွန်တော်တို့ KIA ကပြလိုက်ဆိုတော့မိုးရာသီမှာကျွန်တော်တို့မာမိတ်တပ်ဖွဲ့တွေလုတ်စရာတွေဒါကြီးရှိနေပါတယ်လို့ကျွန်တော်ဗီဒီယိုဖိုင်လေးမှာကျွန်တော်တောင်းလျှောက်ပြောခဲ့တယ်ဟုတ်ကဲ့ဝရဒီမှာကျွန်တော်တို့လုံနိုင်တဲ့အရာတွေဒါကြီးရှိပါတယ်2024မှာကျွန်တော်တို့ပြည်သူတွေမောပန်းနေတာကိုလည်းကျွန်တော်တို့အားလုံးသိပါဆိုတော့ကျွန်တော်တို့နိုင်ငံကပေါင်းက48ခုနှစ်လွတ်လပ်ရေးကြပြီးကာလတည်းဒီကနေ့အချိန်ထိနှစ်ပေါင်း90ကျော်ကြာဆုံးပြတ်သက်သွားတဲ့အချိန်တွေတခုကြောင့်သာတင်ပြောချင်တာကဗျာဒီလိုမျိုးနှစ်ပေါင်းများစွာကျွန်တော်တို့ကိုသွေးဖွဲခွဲတာတွေကျွန်တော်တို့ပြည်သူတွေကအဆပါပြည်သူပြည်သူချင်းရန်တိုက်ခဲ့တာတွေပြီးတော့တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေစုပေါင်းလို့မရတာတွေကိုဖက်စစ်တပ်ကငကိုတွေကလုတ်ခဲ့တယ်ဆိုတော့ဒီအချိန်ဒီတိုင်းတောင်အောင်မှာကျွန်တော်တို့ကအခုမျိုးတော်လည်းစတင်ပေါက်ဖွားပြီးတော့ယနေ့အချိန်ထိ3နှစ်ကျော်တာကာလအတွင်းမှာကျွန်တော်ဒီတိုင်းတာအထိကိုချစ်တော့ပြီးတော့ကျွန်တော်အရှိကိုရရအောင်ဆက်ပြီးတော့တွန်းနေတာပါလောက်ခက်ခဲရှိနေပါသေးဘူးဥပမာတရုတ်ရဲ့ဂျာဝင်ပုတွေဟုတ်လားဒီကနေ့မှဆိုရင်လည်းပဲတရုတ်ကနေပြီးတော့ကင်းတဲ့သင်္ဘောတွေကိုကျမ်းပါဖတ်စစ်ငပုကိုပေးခဲ့တယ်ဆိုတာလေကျွန်တော်မိပါတယ်ကြားသိပြီဖြစ်မှာဒါကပြဿနာမရှိဒီကင်းလက်ဒီရင်လောက်တော့ကျွန်တော်တို့လောက်ဂိမ်းမဆိုင်တယ်6စီးမဟုတ်ဘူးအစည်းဆောက်ဆယ်ပါဖေးကျွန်တော်တို့ရက်ခိုင်ဖြည့်ရှင်းသွားပါလိမ့်ပြီးတော့ကျွန်တော်တို့ ARE သားတွေလုတ်သွားပါလိမ့်ဆိုတော့ဒါကြောင့်လည်းပဲဒါပေါ်အချို့ဒီ social ပေါ်မှာဒီသမောတွေပေးတဲ့ပေါ်မှာကျွန်တော်တို့တရုတ်ကိုဝိုင်းဆဲနေတာကိုကျွန်တော်ကြားနေရပါတယ်ဆဲတော့ဆဲလို့ရတယ်ဒါပေမဲ့ကျွန်တော်တို့လုတ်အောင်မှာကိုတော့ကျွန်တော်တို့ဒါပေါ်လို့ပြောနေတာပြောရည်ထက်ကျွန်တော်တို့အလုပ်တွေနဲ့ထပ်ပြီးတော့တက်တည်ပြရမှာဒီကနေ့ KIA ကဇွန်လ17ရက်နေ့အရင်ထဲမှာပဲအကြမ်းဖက်ဖက်စစ်တက်စစ်ကမ်းပေါင်း18လုံးကိုတင်ပြလိုက်တာကျွန်တော်တို့ဒီလိုမျိုးတမိုင်းကျွန်တော်တို့နိုင်ငံမှာရှိခဲ့ဘူးလားကျွန်တော်အမှန်တရားကျန်တယ်နော် KIA လည်းဒီလိုမျိုးတမိုင်းကျွန်တော်တို့နိုင်ငံမှာရှိခဲ့ဘူးကျွန်တော်တို့ဒီຫນွေဦးကပေါက်ဖွားလာတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်လူငယ်အပေါင်းရဲ့ပြင်းထန်တဲ့စိတ်တွေပြီးတော့စစ်ခွေးကင်းမဲ့ရမယ်ဆိုပြီးတော့ငါတို့အိမ်ပြန်ကျင်နေပြီဆိုတော့ဆန္ဒတွင်နဲ့အခုလိုထိုးစစ်မျိုးကိုညာဆိုတော့ဒီလိုမျိုးကျွန်တော်တို့ passive တက်ရဲ့ဒီကြောင်ပြီးတော့ drone ဖွဲ့တွေပြီးတော့လက်နက်ကြီးဖြစ်ကိုကြီးဂျားမှာမစုံတန်းဇွဲလုံးလာနေတဲ့အခုလိုအောင်ပွဲကြီးကိုကြားယူနိုင်ခဲ့တာပါကျွန်တော်မြင်ပါတယ်ဆိုတော့ကျွန်တော်တို့အတူတူဂျုံကြမယ်ဒီ2024မိုးရာသီမှာကျွန်တော်တို့ဘာတွေပြောင်းလဲနိုင်လဲဆိုတော့ကျွန်တော်တို့မကြခင်တွေ့ရမှာပါကဲဒါကတော့ရေဘော်ရှန်လေးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ခုနကျွန်တော်ဗီဒီယိုပြတဲ့အတိုင်းပေါ့เนาะဒီကချင်ပြည်နယ်မှာတိမ်းထားတဲ့စခန်းတွေပေါ့เนาะပစ္စည်းတွေအများကြီးပဲเนาะတနေ့ပစ္စည်းနေတာမဟုတ်တိမ်းခံတိမ်းစီးရမိတယ်ပေါ့เนาะအဲ့တော့ရေဘော်ရှန်လေးပြောထားတာလည်းဒီအကြောင်းတွေဖြစ်ပါတယ်เนาะအဲ့တော့ KIA ကတော့တော်တော်လေးကိုအစွမ်းထက်နေတာပေါ့เนาะစခန်းတွေကိုတရက်ထင်းနဲ့တိမ်းတဲ့စခန်းတွေလည်းမနေဘူးပေါ့เนาะဟုတ်ကဲ့ဒါကတော့ရေဘော်ရှန်လေးပြောထားတဲ့ဗီဒီယိုဖြစ်ပါတယ်เนาะဟုတ်ကဲ့ရေဘော်ရှန်လေးရဲ့ဗီဒီယိုเนาะသူ့ရဲ့ channel မှာလည်းတွားရောက်ကြည့်ရှုနိုင်ပါတယ်เนาะကျွန်တော်တို့ဒီမှာကတော့အခုဒီဗီဒီယိုထဲမှာဆိုရင်တော့ကျွန်တော်ကလိုအပ်တဲ့အပိုင်းလောက်ပဲဖြတ်ပြီးတင်ပြထားဖြစ်ပါတယ်နော်အပြည့်ဆုံးကြည့်ချင်နေဆိုရင်တော့သူ့ရဲ့ channel မှာလည်းတွားကြည့်လို့ရပါတယ်နော်ဟုတ်ကဲ့ဗီဒီယိုအစားဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ